ໂອຍໂອຍໂອຍພີໂວເຊຍຊິຢາກຊິເລໂອຍໂອຍໂອຍໂອເຄກູ c ້ລູດອະກູຍໍ້າປຽບເບີໂຕມາກະຄລິກ ടു ໂດເນດແອັບລີເຄຊັນອຈ້ອງເລບາປະທໍາອູອູຊົງເລົ່າຍາມາກະ play store ໂຕວ່າປີດໍຄລິກ ടു ໂດເນດລູຍ້າຍຊາໄລບາ c l i c k ကနနဘတ်2ပြီးရင် D O N A T E အဲ့လိုရိုက်ပြီးတော့ရှာရမှာပါအဲ့လိုရိုက်ရှာလိုက်လို့ရှိရင်ဟောဒီလိုမျိုး Click to donate logo အပြာရောင်လေးနဲ့ application လေးကိုဝင်ပြီးတော့ install လုပ်လိုက်ပါ install ပြီးလို့ application ကိုဖွင့်လိုက်လို့ရှိရင်အခုလိုမျိုး home page ကိုရောက်သွားပါလိမ့်မယ်အဲနောက်တခုတ်တတိထားရမှာကဒီ application ကိုသုံးမယ်ဆိုရင် VBN နဲ့သုံးဖို့ပါပဲဘာဖြစ်လို့လဲဆိုတော့ VBN နဲ့သုံးမှ SD ကြော်ညာတွေပေါ်မှာမို့လို့ပါဗျ။ SD ကြော်ညာတွေပေါ်မှာလဲကျွန်တော်တို့ကပတ်စံဝင်ပါကူ။ Home page မှာဘာတွေတွေ့ရမလဲဆိုတော့ဒီနေ့ဒါဝင်ွေပေါ့ဗျာ။အရင်နေ့ကဘလောက်ဝင်နေဒီနေ့ဘလောက်ရနေပြီဘာညာပေါ့။အဲအောက်မှာ tab လေး3ခုရှိတယ်။အခုလက်ရှိ tab ကတော့ home page ရဲ့ tab ပေါ့နော်။နောက်တစ်ခုအလဲရ tab လေးကြတော့ post တွေရဲ့ tab ဆိုပါတော့။အဲဒီမှာ blog တွေရဲ့ post တွေရှိမယ်။ post ကိုကိုစီမှာ click ရမယ် link လေးတွေပါမယ် post တွေကိုဝင်လိုက်မယ်ဆိုလို့ရှိရင် application ဖွင့်ဖွင့်ခြင်းတောင်းအောင်လို့မျိုး sd ကြော်ညာတွေတက်လာပါလိမ့်မယ်အဲဒီမှာ post ဈေးကိုရောက်ရင်တော့ link ၃ခုတွေ့ရပါလိမ့်မယ်ဗျာအဲဒီ link လေးကိုနှိပ်ပြီးတော့ blog တွေကိုဝင်ဖတ်လို့ရပါတယ်ဟုတ်ပါတယ်ဖတ်ရမှာเนาะမဖတ်ဘူးဆိုရင်လည်းဖတ်ခြင်းရအောင်ဆောင်ရအောင်ပါ ဘာဖြစ်လို့လဲဆိုတော့ဒီ application ကိုတည်တင်းဖတ်တဲ့ application news application သဘောမျိုးလုတ်ထားတဲ့အတော့ကြောက်ပါဒီတော့က post လေးတွေကိုဖတ်ပေးမှ computer bot လို့မတတ်မှတ်ပဲ ਨੇ ကြော်ညာကအတီရမှာမို့လို့ပါခမရဟုတ်ပြီအခုကျွန်တော်ဒီနေရာ link လေးတခုကိုနမူနာဝင်ပြပေးပါမယ်နှိပ်လိုက်လို့ရှိရင်အခုလို့ပေါ်လာပါလိမ့်မယ် open link နဲ့ yes နဲ့ပို့ yes ကတော့ link ဝင်ပြီးຈောင်းပြောတဲ့သဘောပါ အဲ့လို yes လိုက်တဲ့ဟာတွေပေါ်မူတည်ပြီးတော့တနေ့တနေ့ကိုဒီ link ကို click တဲ့လူဘယ်လောက်ရှိတယ်ဆိုတာကိုတွက်ရတာပါ။နောက်ပြီးတော့ငွေဘလောက်ရထားပြီးပြီဆိုတာရောပေါ့ဗျာ။ Okay ဒီတော့အခု open link ဆိုတာကိုနှိပ်လိုက်ကြမယ်နော်။အဲ့လိုနှိပ်လိုက်တာနဲ့အခုလို blog ကိုရောက်သွားမယ်ပေါ့ဗျာ။အဲ့ဒီမှာ polaroid လေးတွေပတ်ကြည့်မယ်။ကိုစိတ်မဝင်စားတာမျိုးဆိုရင်လည်းအပေါ်အောက် scroll လိုက်မယ်ပေါ့ဗျာ။ခုနကပြောခဲ့တယ်လို့ဗော SD ကြော်ညာတွေတကယ်အလုပ်လုပ်ပြီး ငွေဝင်ဖို့ရာအတွက်အဲ့လိုလုပ်ရတာပါဒီတော့ကသတင်းဖတ်တဲ့ application တခု news application တခုလိုမျိုးဖတ်ပေးကြပါမဖတ်ခြင်းလေဗျဖေ့စ်ဘွတ်ပို့တယ်လို့သာပို့နေပြီးတော့တအောင်လောက်တော့နေပေးကြဖို့လိုတယ်ဗျဝင်ပြေးပြေးချင်းတန်းထွက်တာမျိုးတော့မဟုတ်ကြပါနဲ့เนาะโอเคဖတ်ပြီးပြီဆိုရင်တော့ကျွန်တော်တို့ back ကိုနှိပ်ပြီးပြန်ထွက်လိုက်ပါအဲ့ဒီမှာပေါ်လာတဲ့ pop up window လ yes, okay. ေးတွေရာ yes ကိုနှိပ်လိုက်ပါဟုတ်ကဲ့ကျွန်တော်တို့វិញနောက်ထပ် link တွေကိုလေဒီလို link တိုင်းနှိပ်ပြီးသွားကြရုံမှာပဲခင်ဗျာโอเคအခုအလှည့်ကြတာတော့ tab ၃ခုတွေရာနောက်ဆုံးတစ်ခုဖြစ်တဲ့ setting ပေါ့အကောင့်လေးတွေကိုဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့နှိပ်ခဲ့တဲ့ link အသေးအတွက်တွေ data တွေကိုကြည့်လို့ရပါတယ်အဲ့လိုကြည့်ဖို့ရာ profile တွေကိုဝင်လိုက်ပါအဲ့မှာကျွန်တော်က link တစ်ခုဝင်ထားခဲ့တဲ့အတွက် ငါကြက်ဆိုပြီးတော့ပုံနေပါပြီ။ဒီလိုနည်းနဲ့ကျွန်တော်တို့တွေကတော်လန်ရေးမှာထောက်ပို့ဖြစ်လို့ရပါပြီ။ကျွန်တော်ထပ်ကထပ်ကပြောခဲ့သလိုပဲ Click to Donate application ကိုသတင်းဖတ်တဲ့ application news application အနေနဲ့ develop လုပ်ထားတာဖြစ်တဲ့အတွက် news application လိုမျိုးလေးပဲတုံးပေးကြမယ်ဆိုရင်ဖြစ်ကို click လိုက်ရမြန် click တစ်ချက်တိုင်းဟာလိုအပ်တဲ့အရာတွေကိုဖြည့်ဆည်းဖို့အတွက်ရံပုံငွေဖြစ်သွားမှာပါ။ဒီတော့အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါရစေတော့ဘူး အောင်ကူအောင်ပါဗျာအနိုင်ရခြင်းကကိလေဒ် channel တရားနာတော်မူတဲ့ clip channel ပြည်သူပါပြည်သူအတွက် clip channel တို့ရဲ့တော်နေအတွက် clip channel ရောင်း